မေလ24ရက်အင်္ဂါမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါယူကရိန်းပေါ်စစ်ဆင်နွှဲမှုကိုစန့်ကျင်တဲ့အနေနဲ့ရုရှားတန်တမန်တယောက်ယာရူကနှုတ်ထွက်သွားပါတယ်ရုရှားကယူကရိန်းကိုကျူးကျော်စစ်ဆင်နွှဲတာဟာသွေးချောင်းစီးမှုဖြစ်စေပြီးစင်ကျင်တုံတရားမဲ့ကလုံးဝကိုမလိုအပ်တဲ့စစ်ပွဲပဲလို့ရုရှားတန်မှုဘော်ရစ်ဗွန်ဒဲရက်ကပြောပါတယ်ရုရှားတပ်တွေကိုနိုင်ငံပြင်ပစေလွှတ်ပြီးကျူးကျော်စစ်ဆင်နွှဲခဲ့တဲ့အပေါ်သူ့နိုင်ငံအတွက်ရှက်မိတယ်လို့ဂျနီဗာမြို့ကကုလသမဂ္ဂဌာနချုပ်မှာရုရှားတန်မှုအဖြစ်ထမ်းဆောင်ခဲ့တဲ့မစ္စတာဗွန်ဒဲရက်ကပြောပါတယ်မော်စကိုမြို့ကရုရှားနိုင်ငံသား၏ဝန်ကြီးဌာနဟာလည်းတန်တမန်ရေးထက်အလိမ့်ညာအမုန်းတရားနဲ့စစ်မီးမွေးသူတွေဖြစ်တယ်လို့သူကပြောကြားလိုက်ပါတယ်။သူ့ရဲ့အခုလိုရည်တည်မှုဟာကောင်းမွန်တဲ့အနာဂတ်အတွက်ဖန်တီးပေးနိုင်လိမ့်မယ်လို့ယုံကြည်ကြောင်းသူက BBC ကိုပြောပါတယ်။အခုတော့သူ့ရဲ့လုံခြုံရေးကိုစိတ်ပူမိတယ်လို့လည်းဆိုပါတယ်။တခါယူကရိန်းစိတ်ကမ်းမှာရုရှားတပ်တွေကပိတ်ဆို့ထားမှုဟာကမ္ဘာစားနပ်ရိက္ခာဖြန့်ဝေမှုအပေါ်စစ်ပွဲတရက်ဆင်နွှဲနေတာပဲလို့ကုလသမဂ္ဂဆိုင်ရာစားနပ်ရိက္ခာအစီအစဉ် World Food Program WFP ကပြောကြားလိုက်ပါတယ်။ရုရှားတို့ရဲ့လှုပ်ရွတ်ကြောင့်ကမ္ဘာတစ်လွှားကတန်းနဲ့ချီတဲ့လူတွေငတ်မော့ခေါင်းမမှုဖြစ်စေနိုင်တယ်လို့ WFP အမှုဆောင်ဒါရိုက်တာ David Beasley က Davos မှာကျင်းပနေတဲ့ World Economic Forum မှာသတိပေးခဲ့တာပါ။နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့သီးနှံတွေကိုပင်လယ်နက်ထဲပို့ဆောင်နိုင်အောင်ဗြိတိန်နဲ့လစ်သူရေးနီးယားတို့ထောက်ခံအကြံပြုချက်အတိုင်းလုံခြုံတဲ့လမ်းကြောင်းတစ်ခုဖန်တီးကူညီပေးပါလို့ယူကရိန်းဒုဝန်ကြီးချုပ်ယူလီယာဆာဗီရန်ကာကပြောကြားလိုက်ပါတယ်။လက်ရှိယူကရိန်းမှာရထားလမ်းမြေကြောင်းလမ်းတွေကနေသီးနှံအရေအတွက်အနည်းငယ်လောက်ကိုသာသယ်ယူပို့ဆောင်နိုင်တာဖြစ်ပါတယ်။ရုရှားကတော့သူ့ပေါ်ပိတ်ဆို့အရေးယူမှုကြောင့်ရိတ်ခါပြတ်တောက်မှုပြဿနာဖြစ်လာရတာလို့အနောက်နိုင်ငံတွေကိုအပြစ်ပုံချထားပါတယ်။တချိန်ထဲမှာနိုင်ငံပေါင်း20ကလက်နက်အသစ်တွေယူကရိန်းကိုကူညီဖို့အသင့်ဖြစ်နေပါပြီလို့အမေရိကန်ကပြောပါတယ်။ We also heard some very welcome announcements this morning about even more security assistance for Ukraine. That includes some 20 countries that announced new security assistance packages.ယူကရိန်းကိုလုံခြုံရေးဆိုင်ရာအကူအညီတွေပုံမထောက်ပံ့ပေးနိုင်မှုဒီမနက်ကျွန်တော်တို့သတင်းကောင်းတွေကြားခဲ့ရပါပြီ။အဲ့ဒီအထဲမှာနိုင်ငံ20လောက်ကအကူအညီအသစ်တွေပေးဖို့ကြေညာခဲ့ကြပါတယ်။နိုင်ငံတော်များများကအရေးပေါ်လိုအပ်နေတဲ့ယူကရိန်းအတွက်လက်နက်တွေ၊ကန်ယူရန်3လက်နက်တွေအပြင်တင်ကားတွေနဲ့လက်နက်ကြီးတွေလည်းပါဝင်ပါတယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီး Lloyd Austin ကပြောသွားတာပါ။နိုင်ငံပေါင်း40ကျော်နဲ့အဖွဲ့အစည်းပေါင်းစုံက Ukraine Defense Contact Group ဖွဲ့ဖို့အတွက် online ပေါ်ကနေဆွေးနွေးခဲ့ကြပြီးနိုင်ငံပေါင်း20ကျော်လောက်က Ukraine အစိုးရကိုလက်နက်ခဲယမ်းမီးကြောင်းနဲ့တခြားပစ္စည်းတွေထောက်ပံ့ပေးအပ်ဖို့ဂရီးပြုခဲ့ကြတာဖြစ်ပါတယ်တခါအာရှနိုင်ငံတွေကိုခရီးလှည့်လည်နေတဲ့ American သမ္မတဂျိုးဘိုင်ဒန်ဟာအာရှပစ္စည်းဖိတ်ကုန်သွယ်မှုဆိုင်ရာကွန်ရက်တစ်ခုကိုဖွဲ့စည်းကြောင်းကြေညာလိုက်ပါတယ် American နဲ့ Japan အပါအဝင်တခြား17နိုင်ငံနဲ့Indo-Pacific ကုန်သွယ်ရေးမူပေါင်းတရက်ကိုချမှတ်နိုင်တော့မှာပါ ဒါကိုအခြေခံပြီး21ရာစုအတွင်းစီးပွားရေးအားပြိုင်မှုစိန်ခေါ်ချက်တွေကိုဒေသတွင်းမှာနီးစပ်ရာမိတ်ဆွေမိတ်ဖက်တွေနဲ့အတူဖြည့်ရှင်းသွားကြမှာပါလို့ Mr. Biden ကပြောပါတယ်အိန္ဒိယနဲ့ဂျပန်အပါအဝင်နိုင်ငံပေါင်း73နိုင်ငံပါဝင်လက်မှတ်ရေးထိုးထားတဲ့ဒီသဘောတူစာချုပ်ဟာထိရောက်မှုရှိပါမလားဆိုပြီးမေးခွန်းထုတ်မှုတွေလည်းထွက်ပေါ်နေပါတယ်။ဂျပန်ကိုရောက်ရှိကအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာဂျပန်ဧကရာဇ်အကီဟီတိုကိုလည်းတွားရောက်တွေ့ဆုံခဲ့ပါတယ်။ပြီးခဲ့တဲ့မေလ20ကတည်းကအာရှခရီးစခဲ့တဲ့မစ္စတာဘိုင်ဒန်ဟာတောင်ကိုရီးယားကိုလည်းတွားရောက်ခဲ့ပြီးမနေ့ကဂျပန်ကိုဒုတိယခရီးတစ်ထောက်အဖြစ်ရောက်လာတာဖြစ်ပါတယ်။အဲဒီနောက်အမေရိကန်ဂျပန်ဩစတြေးလျနဲ့အိန္ဒိယ၄နိုင်ငံပါဝင်တဲ့လူညုံရေးဆိုင်ရာမဟာဗျူဟာ Quad ညီလာခံကိုမစ္စတာဘိုင်ဒန်တက်ရောက်ဖို့ရှိပါတယ်ဒီနေ့မှာကျင်းပမယ့် Quad ညီလာခံကိုတခြားနိုင်ငံခေါင်းဆောင်တွေနဲ့အတူတက်ရောက်ဖို့အတွက်အိန္ဒိယဝန်ကြီးချုပ်မစ္စတာမိုဒီလည်းဂျပန်ကိုရောက်လာပါတယ်ယူကရိန်းမှာရုရှားကကျူးကျော်စစ်ဆင်နွှဲနေတဲ့အပေါ်မတူညီတဲ့အမြင်တွေရှိကြတဲ့ဒီ၄နိုင်ငံကခေါင်းဆောင်တွေဟာဒေသရင်းမှာတရုတ်ဩစာလွှမ်းမိုးလာတာကိုတုံ့ပြန်တဲ့နေရာမှာဘုံသဘောတူညီချက်ချမှတ်နိုင်မှုဆွေးနွေးကြမှာဖြစ်ပါတယ်။တရုတ်အစိုးရဟာယူကရိန်းအရေးမှာနိုင်ငံတကာကဘယ်လိုတုံ့ပြန်မလဲဆိုတာကိုကြည့်ရင်ထိုင်ဝမ်ကိုတရုတ်
်ပြည်မာကြီးနဲ့ပေါင်းစည်းရေးအတွက်တွက်ဆစဉ်းစားနေပြီလို့နိုင်ငံရေးလှိလသုံးသက်သူတွေကပြောဆိုနေကြပါတယ်။တမ်ဘယ်တက်သူကခေတ်သစ်အာရှရေးရာဆိုင်ရာဌာနပူးတွဲဒါရိုက်တာရောဘတ်ဒူဂျာရက်ကတော့တရုတ်ရန်ကိုကာကွယ်နိုင်မဲ့စည်ရေးလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေဘလို့တိုးမြင့်ဆောင်ရွက်ကြမလဲဆိုတဲ့နည်းလမ်းတွေကို Quad ခေါင်းဆောင်တွေဆွေးနွေးကြလိမ့်မယ်လို့သူကပြောပါတယ်။မြန်မာသတင်းနေဘက်မှာတော့မင်းတပ်မျိုးတိုက်နယ်၄ဘက်ကမတက်ကျေးရွာဘက်ကိုမနေ့မေလ23ရက်နေ့မနက်မှာစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။အဲဒီလိုပစ်ခတ်မှုကြောင့်အသက်17နှစ်အရွယ်ကလေးငယ်တယောက်နဲ့အမျိုးသမီးတယောက်ဒဏ်ရာရခဲ့ပါတယ်။ဒဏ်ရာရသူတွေရဲ့အခြေအနေနဲ့လက်တလောတိုက်ပွဲတွေအကြောင်းကိုမင်းတပ် CDF ပြန်ကြားရေးတာဝန်ခံတယောက်ကပြောပြပါတယ်။မနေ့7နာရီ15မိနစ်လောက်မှာလက်လက်ကြီးနဲ့ပြစ်တာတော့7မိနစ်ရကလေးလေးအားဆော့တဖက်ပြစ်ပြီးခါမှာအသက်40ရောမြေကြီးရောဒဏ်ရာရတယ်ပေါ့နော်။နေနှလုံးကတော့မီးလောင်နေတယ်။ဒီရွာက PTSD ရဲ့စခန်းရှိတာလည်းမဟုတ်ဘူး။ PTSD တွားလာတာမြေလို့ပြစ်တာလည်းမဟုတ်ဘဲနဲ့အပြစ်နဲ့ဒီလူတွေတက်တက်ရွာမှာပဲနေရတယ်။အဲ့တဲ့မျိုးကနိမ့်ခွန်လေးကနေပတ်ပတ်လေတော့ဒီလက်လက်ကြီးနဲ့အခါအားလို့ဆိုသူတို့ခယူပေါက်တိုင်းယူပြစ်နေတယ်။ညရီလက်ထားပြစ်တယ်ရှိတယ်။ညချင်းတက်တယ်ပြစ်တာရှိတယ်။အများနဲ့ပြစ်နေတယ်လို့မျိုးခင်ဗျာ။ဒီရေမမဟုတ်ဘူးကျွန်တော်ဝမ်မတူဖက်လေးဖြစ်တယ်ဆက်ဆောင်မှဖက်တယ်ဟောဒါသူတို့ကတော့အဲ့လိုကအများအပြစ်နေကြခင်ဗျာဟိုးတော်တော်လေးကရေနှမ်းလာတော့ဆိုလို့ကျွန်တော်တို့နဲ့အနည်းဆုံးပုံသေးလေရွာမျိုးတွေသမီးကျရွာတွေလေသူတို့လက်နဲ့ကြီးနေချော့ချက်တော့ပြည်တာမျိုးဒီကျွန်တော်တို့ရေမျိုးနေတဲ့ဒီရွာတွေ UHC ကိုဖြစ်တာမင်းတက်ကတိုက်ပွဲဆိုရင်တော့ဆလာပိုင်းကလေးကကျွန်တော်ရှိရထိုးစစ်ပုံစံမျိုးတော့မရှိတော့ခင်ဗျာမမညာဆယ်နိုင်ခွန်းမှာမင်းတက်မျိုးဝင်ဂိမ်းမှာမိတက်ကောမှာသူတို့တက်ဆွဲနေရရှိတယ်ဆိုတော့မင်းရဲ့ CDF ကလည်းမင်းညာကိုဆယ်နာရီလောက်မှာကျွန်တော်တိုက်ပွဲဒီကိစ္စကိုတော့ပြတာရှိတယ်ပေါ့မင်းရဲ့30လောက်တော့ကြာမယ်ဆက်ကစားဆက်ကနှစ်ယောက်ကြာတယ်ဒါရတချို့ရတယ်ကျွန်တော်တို့ဘက်ကတော့ပြန်ဆုတ်လာနိုင်ဖြစ်တယ်ပေါ့နော်အန်ဒီကြီးကဒါမင်းညာလက်တလို့တိုက်ပွဲပေါ့နော်တခါစီးရီးတင်းမှမှုတွေရှိလာတဲ့ရခိုင်ပြည်နယ်အတွင်းမှာစစ်ပွဲတွေပြန်ဖြစ်လာမှာကိုရခိုင်ဒေသခံတွေစိုးရိမ်နေကြပါတယ်စစ်ပြန်ဖြစ်ရင်ရခိုင်ပြည်သူတဝက်ကျော်လောက်ဟာစစ်ဘေးဒဏ်တွေကြုံလာရနိုင်တဲ့အခြေအနေရှိတယ်လို့ဒေသရင်းအရက်ဖက်အဖွဲ့တွေကပြောပါတယ်အပြည့်အစုံကိုတော့ BBC သတင်းတောက်ကိုမြင့်လွင်ကစူးစီးတင်ဆက်ပေးမှာပါဒီနေ့ကျော်အကြာအပြစ်ခဲရဲ့စေထားပြီးယာယီနားလည်မှုယူထားကြတဲ့စစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့အကြာရခိုင်ပြည်နယ်အတွင်းမှာစစ်ရေးတင်းမာမှုတွေပြန်လည်မြင့်တက်နေပါတယ်လက်ရှိမှာတော့ရခိုင်ပြည်နယ်အတွင်းနှစ်ဖက်တပ်တွေအကြားစည်ရင်လှုပ်ရှားမှုတွေကိုခုလာအတွင်းမှာပုံမတွင်းမြင်လာနေရသလိုစစ်ကောင်စီတပ်တွေရှိတဲ့နေရာတွေမှာလည်းလက်နေကြီးလက်နေငယ်ပြစ်ခတ်တဲ့တွေပြန်လေကြလာနေရတာဖြစ်ပါတယ်တိုက်ပွဲတွေပြန်ဖြစ်ပေါ်လာနိုင်တဲ့အခြေအနေကိုရသေးတော်မျိုးကကိုကျော်မင်းခိုင်ကခုလိုသုံးသပ်ပါတယ်ဟိုတော့ကနဲ့အခုမတူတာတခုကကျွန်တော်တို့ဒီမြို့ထဲမှာစစ်တပ်ရဲ့လှုပ်ရှားမှုနဲ့နေမြေထဲမှာဒီအေရဲ့လှုပ်ရှားမှုတွေကိုကျွန်တော်တို့လည်းထူခြားမှုတွေအများကြီးတွေ့တယ်။တင်းရဲ့ဆင်ကင်းလုပ်နေတဲ့အနေအထားတခုပေါ့နော်။အဲ့ဒီကာလမျိုးမှာကတိုက်ပွဲမဖြစ်နိုင်လို့တော့တားလို့မရဘူးပေါ့ဗျာ။ဒါပေမဲ့ဖြစ်ရင်လည်းကျွန်တော်တို့ဒီနေရာကိုချစ်ပြောင်းမလဲဘလို့အခက်အခဲမျိုးကိုဖယ်ရမလဲဆိုရတော့ဒါဆိုရင်မှုတွေအများကြီးစုဖော်မှုတွေအများကြီးပေါ့။အမေတကယ်ညင်ချင်းရဲ့အတွက်တိဆောက်လို့ရဲဆိုရင်ပြည်သူတွေရဲ့အကျိုးကိုမျှော်ကိုးပြီးတော့နှစ်ဖက်တက်တွေအကြားတင်းတင်းမာမာပြောဆိုနေမှုတွေကိုရှော့ရှာပြီးလိုက်လျောညီထွေတဲ့ဆွေးနွေးမှုမျိုးကိုလှုပ်ရှားဖို့လိုအပ်တယ်လို့ရခိုင်စည်းဝေးရေးလုပ်ငန်းရှင်တို့ကထောက်ပြပြောဆိုရပါတယ်ရခိုင်ပြည်နယ်အတွင်းရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေတွေနဲ့ပတ်သက်လို့စည်းဝေးရေးလုပ်ငန်းရှင်ဦးစိုးနိုင်ပြောပြတာကစည်းဝေးရေးဒဏ်ရာတဲ့ချက်ကိုခံစားရတဲ့ပြည်သူတွေကလည်းပြန်ပြီးနားလည်းမထူသေးဘူးနောက်ပြီးတော့ကမ္ဘာလုံးအတိုင်းအတာနဲ့ခံစားရတဲ့ COVID-19 ရဲ့ဆိုကျူတန်ကိုလေစီးပွားရေးလောကကြီးမှာအများကြီးကြရက်ရိုက်ခတ်တော့အခုတခါနိုင်ငံရဲ့အပြောင်းလဲဖြစ်စင်ပါလေတနိုင်ငံလုံးအတိုင်းအတာနဲ့ထိခိုက်ထားတယ်ဆိုတော့ရခိုင်နဲ့ပါဝင်တာပဲပေါ့အဲကြစစ်ပွဲပါထပ်ဖြစ်လာမယ်ဆိုရင်နုံရဝေးစေ400တကိုးထောင်ဆိုတဲ့လိုမျိုးဖြစ်မှာကိုစိုးရင်မြင်ပါတယ်အဲတော့မဖြစ်တာတော့အကောင်းဆုံးပဲပေါ့လက်ရှိအခြေအနေရရခိုင်ပြည်နယ်ရဲ့စစ်ရေးအခြေအနေတွေဟာအကောင်းဘက်ကိုထက်အဆိုးဘက်ကိုပဲရွေးနေတယ်လို့သုံးသက်ကြောင်းအေအေရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ပြူဟာကပြောဆိုထားပါတယ်ခင်ဗျာစီဘွားရီတရင်ကိုဆက်ရရင်မူဆယ်တရုတ်နယ်ဇက်ကုံသွယ်ရေးကကုံစီပို့ဆောင်ရေးမှာဒီလလေကစပြီးစနစ်ပြောင်းဝင်ထွက်ခွင့်ပြုခဲ့ပေမဲ့ပြည်ရင်းကုံတွေရီအတွက်ဆုံးရှုံးမှုတွေဇက်တိုက်ရှိနေတယ်လို့မူဆယ်ကုံစီပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောပါရယ်မေလ16ရက်နေ့ကမြန်မာတရုတ်ကုန်တင်ကားတွေကိုနယ်ဇက်ဝင်ခွင့်နှစ်ဖက်ရှိခဲ့ပေမဲ့တစ်ဖက်ကကုံစီပို့ဆောင်ကားရောက်လာရင်တခြားဘက်ကကုံစီပို့ဆောင်သူကအစားထိုးမောင်းနှင်ရတဲ့ရှန်တိန်စနစ်ကိုအသုံးပြုခဲ့တာဖြစ်ပါတယ်ဒါကြောင့်ကုံစီတတိပို့ဆောင်ချင်းတဖက်နိုင်ငံရောက်ချင်းရက်လွန်မှုတွေကားပြက်စီးတာတွေအပေါ်တာဝန်ယူတာဝန်ခံမှုပြဿနာဒါအပြင်ကုန်ပစ္စည်းဈေးသတ်မှတ်ရာမှာလည်းပြည်ရင်းတောင်သူကုန်တွေတွေသာအရှုံးတွေ့နေရတယ်လို့ပို့ဆောင်ရေးလုပ်ငန်းရှင်တွေကဆိုပါတယ်လက်ရှိတရုတ်နယ်ဆက်
Tuingong bo gong gong doi yi akak ke chong dui ni ya mu go. Mu sa ti yong ne za gong doi yi gong si po sang yi long an shen tia go BBC ga sa tui mi mian ta wa re. Sa ji ya le dee wen, dao ni ja. Ama gong ji yi o ba le yong ya le kye yi. Sa tuwa le kye yi ama sa le me di ji le chong dee pi ya le. Na, zi ta ping pi ya le, pa lang a, sa zi ta ping we pi ya le. Ya ama pi yu le me ya. Na, lo ma me si lo, pi ni ya la wana, a li mi pi ni le. Pi ma rong sen pi la le ro me si go na. ผมจะพูดตอนนี้ไม่ได้อะไรจริงๆใจเย็นนะจ๊ะก็ล้อว่าแค่แค่เนี่ยวะเนาะเป็นพี่มาแล้วก็ตุ๊กตาถ้าดูแล้วไม่โดนนะตุ๊กตาเกียร์ตุ๊กตาแค่เดียวปัญญาตัวเลยตัวน้ำเลยเกียร์แบบการมาเรียวเกียร์เอาเนี่ยช่วยมันยุ่งมาเยอะพี่ว่าโอ้เลยนวดเลยสั่งเงินได้เลยพี่ว่าพวกเราเล่นจีเดียร์ส่วนในการที่พวกเราเนี่ยไม่ใช่เลยเนี่ยเต็มเลยเต็มเต็มวิธีการลิงก์เข้าแล้วกันไม่เอาเงินเดียร์อะไรนะเกียร์เนี่ยเช็ดตัวเองจน
င်ကိုပဲပဲသုံးဆုံးတာကားတည်းတည်းစီအထာတူတာမဟုတ်အဲ့ကားတို့တာမသိမတိတော့တက်ပေါင်းတယ်ပေါင်းတဲ့ဆံမှာဟိုကမ်းမကောင်းလို့ပါညာကိုပဲတော့အပြည့်အပြည့်ပဲစလေရဲ့တော့ကိုကနဲ့ကိုတို့ရယ်ပေါင်းလို့ဆိုရင်တော့သူကအထာသူတည်နေတဲ့ဆံမှာသူကမောင်းမောင်းတက်တက်မောင်းတဲ့လူမှာပဲတာဝန်ရှိတယ်သူကသူတို့ကတကယ်တည်းလည်းဖြစ်ခဲ့ရောကားပဲမကောင်းတယ်လို့ပါလို့ညာလို့ဒီတွင်းလူတွေပဲဆုံးတာအဒီဒီကရောင်းဝယ်စားတဲ့ဆုပ်ပြောဒီတော့ကျွန်တော်တက်ပတ်ထားတဲ့အတိုင်းဟိုကလွဲလံကိုသူတို့ထင်တာနော်အဲ့ဒီတော့အမှန်မဟုတ်ဘူးဟိုဘက်တရားတဲ့ချိန်မှာသူတို့ဈေးကျပြေးကြည့်တာဟိုဘက်တရားမှာပြန်တက်လို့ပြရတော့သွန်ပြမယ်သူတို့သူတို့ပေးတဲ့ဈေးနဲ့ပဲကျွန်တော်ရောင်းရမှာပဲနှစ်ခါသုံးခါလောက်ဈေးကောင်းရပြီတော့တက်လာပြီဆိုတော့အာဆုပ်ကဈေးကောင်းတော့မပြားပါဘူးဈေးကဒီမှာရှိတဲ့တောင်းတူလက်ကုန်ဆက်ဆံလက်ရှိမှာတော့ဒါလည်းရှိမှာမဟုတ်တော့ဘူးအမှန်ပါကြအဲ့ဒီချုပ်နေတဲ့တလားမနိုင်တော့လေနော်ဟိုအဲ့ဒီပို့တော့လို့လေပို့တော့လေအဲ့ဒါကြောင့်ဒီဈေးတွေဆိုနှလုံးမထူတယ်တော့တိုင်းတော်တော့ခရရမှာဒီပုံနဲ့တက်တိုင်းကိုဆုံးနေတာပဲအင်ပုစင်အလွဲတွေပါပြမှာရပါတော့နော်ကလုံးကခက်ခဲနေပါတော့နော်ဒါနေချပြရလဲကြာဒရိုနားလိုက်မှုနဲ့လုပ်နေရကြာပြီဒါပြီးမှအခုမှဒီနလပိုင်းပေါ်တော့ဆက်လုပ်တဲ့အနေအထားမှာဟိုဘက်လည်းဒီဒီပြမှာရမယ်ဒီဘက်ကလည်းကျွန်တော်ခက်ခဲပါလဲဆိုဟိုဘက်နဲ့ဆိုးလို့ပြီးတော့ကျွန်းတွင်းလာပြီဒီဘက်ကိုရောက်ပြီးထားပါတော့ဒီဘက်နဲ့ဟိုဘက်ပြန်လဲဖို့ကြာသူတော့လက်မခံအဲ့ဒါကြောင့်အင်ပုမှာရန်ဒုက္ခရောက်နေ